ပြောင်းပွဲမျိုးနဲ့ပြင်ကြားရေးနှင့်ပြည်သူ့ထက်ဆိုင်ရေးဦးစီးဌာနမှဦးဆောင်ရေးနေရာသည်ချက်ချင်းနီအရှိကန်ရှေးဦးပြုစုနီတင်တဲ့ကိုမတ်လ23ရက်နေ့10နာရီကမြို့နယ်ရုံး community center ခန်းမမှာဖွင့်လှစ်ခဲ့တယ်လို့သိရပါတယ်ရှေးဦးစွာပြင်ကြားရေးနှင့်ပြည်သူ့ထက်ဆိုင်ရေးဦးစီးဌာနမြို့နယ်ဦးစီးမှုဒေါက်ဆန်းစန်းကျူကမိမိတို့ဌာနတွင်အသိပညာပေးခြင်းလုပ်ငန်းများကိုနီးလန်းမျိုးစုံဖြင့်ဆောင်ရွက်နေတဲ့ကဲ့သို့လူငယ်လူရွယ်များအတွက်လည်းတက်မြောက်ထားသင့်သည့်အကြောင်းအရာများကိုရွေးချယ်ကသင်တန်းများဖွင့်လှစ်ပေးနိုင်မှုအခြေအနေများကိုချင်းလင်းဆွေးနွေးပါရစေ။ဆက်လက်၍မြို့နယ်ချက်ချင်းနီသူနာပြုတက်ဖွဲ့မြို့နယ်တက်ဖွဲ့မှဦးတန်းဝင်းကချက်ချင်းနီတက်ဖွဲ့ဖြစ်ပေါ်လာပုံအတမန်အကြောင်းအရာများချက်ချင်းနီတစိ့ကွဲပြားပုံများချက်ချင်းနီတက်ဖွဲ့ဝင်တဦးတီးသင့်တီးတိုက်သည့်အကြောင်းအရာများကိုချင်းလင်းဆွေးနွေးပြီးကျရှိနေအရှိကံရှေးဦးပြုစုနေတဲ့နန်းကိုဆက်လက်ပို့ချပါရစေ။အင်းပါရှင်။ဘာမှရှိတဲ့ဆက်စပ်ပြုလို့ဒီဖို့တစ်စိမ့်လေးမြင်ဘူးလား။စိမ့်လေးမြင်ပြီ။ဒါဆိုလို့ရပါရောဆက်ရှိကံဆက်ရှိညီလို့ပဲသဘောပေါက်။အဒီဆက်ရှိညီစိမ့်ကိုဒါဆိုလို့ရကျွန်တော်ကဘာမှတားသေးရှိ။ဒါလည်းကျွန်တော်ကဘာတော့မှသုံးစားလည်းမှတားသေး။အဆက်ရှိညီစိမ့်ဆိုရင်ဆက်ရှိညီအမှတ်သားတစ်ခုလည်းနိုင်တယ်ကျွန်တော်တို့ကဆက်ရှိညီကိုလည်းကဘာတော့မှရှိတာပေါ့။အော်ကောင်းမှုရှိရစားလို့အမီပြောကုန်ကလေးပုတ်ပြီးဟုတ်လားကောင်းမလို့ရည်လေးညီလေးအမီပြောဟုတ်လားကုောင်းလေးကိုမော့ပေးတာတီရှူးလေးနဲ့ပြည့်ထက်လာတော့ပြီဆရာပြောတယ်နောက်ရှိချောက်ရှူဟုတ်လားအဲကောင်းပြီတခုပြောမယ်နောက်ရှိချောက်ရှူနောက်ရှိချောက်ကိုရှူရတဲ့ကြောင့်ဆရာတို့ပြန်တော့နောက်ရှိချောက်ဆိုလို့ရှိရင်သွေးတိတ်တယ်လို့ပြောကြတော့နှာခေါင်းလေးယူလာပြီးအဲ့ညာလို့သွေးပြန်ပြန်ကျော်လေးကိုဖိပေးလိုက်ပြီးတော့ဒီပြန်ကြားတဲ့အချိန်ပြန်ကျော်လေးသွေးလေးတိတ်ထလာတဲ့သွေးရည်ဒီဒီမှာတိတ်သွားတဲ့အတွက်ကြောင့်ဒါလေးကိုနားမလောက်နေပြီးထွက်လိုက်နေပြီဆိုတော့ဒေါင်းလေးတွေကြည့်ရအောင်တော့ဘို့တင်ကဲနေနေဆိုလို့ရှိရင်ဟိုဘာလို့အောင်လို့တို့ကြောင်းတို့ကြောင်းမယ်ဆိုတော့ပဲရှိနေနေလို့ရေတိုက်ရေတိုက်ဆိုအစားနေနေပါဆိုရင်တော့ရေတိုက်လာတဲ့အစားဒီစားကိုထောက်အတွက်ရေတိုက်တက်တယ်လို့ကိုတစ်ဆုံပါအဲဘာလို့အောင်လဲဆိုကြောင်းတွေအနေပြီးတော့ဘောင်းတိုင်းကဘုံဝဲလာတဲ့ကြောင်းတွေကကြားမှာတော့ဘောင်းကဆက်ဆက်ကိုပေးတဲ့ solution ဒီလိုလာပြီးစွန့်နေရတော့အရှိကံရှေးဦးပြုစုနေတဲ့နယ်တွင်ထိခိုက်ဒဏ်ရာရသူများနှာခေါင်းသွေးရှင်သူများမွေကဲခံရသူများကြွက်သားတက်ရှင်များပြက်ရှာဒဏ်ရာများစသည့်ရောဂါအားမျိုးတို့အားရှေးဦးပြုစုနေစနစ်များအကြောင်းကိုသင်ကြားပို့ချသွားမည်ဖြစ်ပါကြောင်းအဆိုပါတင်နန်းကိုမတ်လ23ရက်နေ့မှ25ရက်နေ့အထိ3ရက်တာဖွင့်လှစ်ပို့ချသွားမည်ဖြစ်ပြီးတင်နန်းသားတင်နန်းသူ20ဦးတက်ရောက်ခဲ့ကြောင်းသိရပါတယ်ယခုသတင်းကိုပြပို့ထားသူကတော့မင်းတွေးပြန်ဆက်ဖြစ်ပါတယ်